လုတ်ရဲတာဘာမှမရှိဘူးဆိုပြီးတိုင်းပြည်အာဏာကိုအရမသိမ်းယူခဲ့တဲ့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဟာသူ့အသက်68နှစ်ပြည့်ပြီးချိန်မှာတော့တမရော်ကာကွယ်ဦးစီးချုပ်ယာရုကိုမစွန့်လွတ်တဲ့အပြင်နိုင်ငံရဲ့အမြင့်ဆုံးသမရယာရုကိုပါသူ့ကိုယ်သူအပ်နှင်လိုက်ပါတယ်။ကျမရေးဆိုးရွားနေတဲ့ယာယီသမရဦးမြင့်ဆွေရဲ့တာဝန်တွေကိုအာဏာသိမ်းစစ်ကောင်သောဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ထံလွှဲပြောင်းပေးရလိုက်တယ်လို့စစ်ကောင်စီကဇူလိုင်လ22ရက်နေ့ညမှာသတင်းထုတ်ပြန်ခဲ့တာပါ။သမရဖြစ်ခြင်းတဲ့အကြောင်းအတိအလင်းထုတ်ဖော်ပြောဆိုခဲ့မှုတဲ့မင်းအောင်လှိုင်ဟာအခုတော့သူ့ရဲ့နောက်ဆုံးဆန္ဒကိုရယူလိုက်ပြီးဖြစ်ပါတယ်။တမရော်ကာဝေးဦးသီးချုပ်ယာရုကနေ2021အာဏာသိမ်းပြီးတဲ့နောက်မှာနိုင်ငံတော်ဝန်ကြီးချုပ်ယာရုစစ်ကောင်စီဥက္ကဋ္ဌယာရုနဲ့အခုနောက်ဆုံးနိုင်ငံတော်သမရဆိုတဲ့ယာရုတွေကိုသူ့ဟာသူအပ်နှင်လိုက်တာလည်းဖြစ်ပါတယ်။အခုနောက်ဆုံးလို့ရက်ကိုကြည့်ကြင်အဖြစ်မင်းအောင်လှိုင်ဟာနောက်ဆုံးထွက်သက်အထိဆက်မိုက်သွားမယ်ဆိုတာပိုသေးကြသွားပြီလို့ဝိုင်းတိုင်းသာလက်နက်ကင်အဖွဲ့ဖြစ်တဲ့ကင်မျိုးသားအစည်းအရုံးကင်နူဘက်ကပြောပါရယ်။ "ဦးကသူရဲ့နောက်ဆုံးလောက်ရတက်တည်ပြလိုက်တာပဲ။အဲဒါကြောင့်မို့သူကတော့ဟိုဘာဖြစ်ဖြစ်မိုက်เสียရှိနောက်ဆုံးပေတဲ့အထိမိုက်မဲ့လူပဲလို့ကျွန်တော်အဲ့ဒါပဲပြောချင်တယ်နော်။စစ်တပ်ကနိုင်ငံရေးဆုတ်ခွာမယ်။အာနံပါတ်1 Federal Democracy ဖွဲ့စည်းပုံခြေခံဥပဒေသိရေးဆွဲရေးကိုလက်ခံရမယ်။နံပါတ်3အသွင်ကူးပြောင်းရေးကာလတရားမျှတမှုကိုလက်ခံရမယ်။ဆိုတဲ့ဟာကျွန်တော်တို့နိုင်ငံရေးတည်ချက်ပို့တော့ခိုင်မာသွားတယ်ပေါ့ဗျာ။"အနာသိမ့်ပြီး၃နှစ်ကျော်ကြာလာချိန်မှာမင်းအောင်လှိုင်ဦးဆောင်တဲ့စစ်တပ်ဟာတရင်တပ်မလိုက်ကိုလက်နက်ချအညံ့ခံမှုတွေဇက်တိုက်ဖြစ်နေပြီးရှမ်းပြည်နယ်မြောက်ပိုင်းတစ်ခုလုံးနဲ့ရခိုင်ပြည်နယ်တစ်ခုလုံးနီးပါးဆွတ်လွရတော့မဲ့အခြေအနေကြာရောက်နေတဲ့အပြင်နိုင်ငံအလဲပိုင်းမန္တလေးတိုင်းတဲကိုတော့တော်လိုင်းရင်အင်အားစုတွေကအလုံးအင်းနဲ့ထိုးဖောက်ဝင်ရောက်နေပြီဖြစ်ပါတယ်ဒီလိုအခြေအနေမျိုးမှာကိုယ့်အကူသမရယာရုအနေလိုက်တဲ့မင်းအောင်လှိုင်ဟာနိုင်ငံရေးအရညှိနှိုင်းမှုတွေဘာတစ်ခုမှလုံးမမဟုတ်ပဲနောက်ဆုံးထွက်သက်အထိမိုက်ချင်နိုင်မိုက်တော့မယ်လို့တိုင်းပြည်ကိုကြေညာလိုက်တာပဲဖြစ်ပါတယ်။ဒီလောရက်ကိုကျင့်ရင်မင်းအောင်လှိုင်ဟာရွေးကောက်ပွဲကိုအကြောင်းပြပြီးစစ်ရေးလမ်းစဉ်ကိုပဲဆက်သွားမှတည်ကြသွားပြီလို့ဝိုင်းရင်ရှင်းနေကြီးတူဦးကသုံးသပ်ပါတယ်။အဲ့တော့စစ်ရေးလမ်းစဉ်ကိုသွားပြီးတော့စစ်တိုက်တော့မှာသူကကျွန်တော်ရွေးအကြောင်းပြချက်ကတော့ကျွန်တော်ရွေးကောက်ပွဲတွေလုပ်ဖို့အတွက်ကျွန်တော်စစ်နိုင်မှာဖြစ်မယ်။ဒါကြောင့်ကျွန်တော်လည်းအကူအညီပေးပါကျွန်တော်နေမင်းလေးတော်တော်များပြန်သိမ့်ပြီးပြီဆိုရင်တော့ရွေးကောက်ပွဲတွေလုပ်ပါမယ်ဆိုပြီးတော့ကဘာဝတ်တယုတ်ကသူကလိန်အောင်မှာအဲ့လိုအလင်ခံကြီးလဲလို့ရတယ်ခံပေါ့ဒါမှမဟုတ်တယုတ်ကတော့အဲ့လောက်ကြီးတော့မအားဘူးထင်တာပဲလေမင်းအောင်လည်းချိုးထားတဲ့ဖဲကိုတယုတ်ကလိုက်ကရမယ်ဆိုရင်တယုတ်ကလည်းရှင်းရှင်းလေးပဲလေမြောက်ပိုင်းအဖွဲ့တွေလွတ်ပေးလိုက်ပြီးမန်းလေးကိုတင်လိုက်ပေါ့ပြီးပေါ့အဲ့ဒါဆိုရင်မင်းအောင်လည်းခါချိုးပြီးလဲသွားပြီးအဲ့တော့မင်းအောင်လည်းနောက်ဆုံးမှစီးရဲနဲ့ရှုံပြီးထွက်ပြေးရမှာအဲ့လိုမှတပါသူကဘလို့မှလက်မလွတ်တော့ဘူးนี้မျိုးစုံเนี่ยလက်တလုံးยาแห่ပြီးတော့လိန်แห่ပြပြီးတော့ယူသွားပြီးတော့တသက်လုံးယူအာနာယူသွားတော့မှာ तू อ่ะเนาะကျွန်တော်တို့အစိုးကြီးကပြောတာစစ်နိုင်တိုက်မှာဖြစ်မယ်ဒီကောင်တွေကလူလိုပြောလို့မရဘူးမင်းအောင်လည်းလူလိုပြောလို့မရဘူးเนาะအသက်20ဝန်းကျင်အရွယ်1984ခုနှစ်မှာစစ်တပ်ထဲဝင်ခဲ့တဲ့မင်းအောင်လည်းဟာအာနာရှင်ဟောင်းဗိုလ်ချုပ်ကြီးနေဝင်းနဲ့ဗိုလ်ချုပ်မူကြီးတန်းရွှေတို့ကိုအားကြခဲ့တယ်လို့နိုင်ငံအမြင့်ဆုံးသမရယာရုကိုလည်းစစ်ကူးရင်ခဲ့သူပါအာနာရှင်ဟောင်းဦးတန်းရွှေကတော့2010ရွေးကောက်ပွဲနဲ့အတူသူ့ရဲ့အာနာကိုအနည်းကင်းကင်းနဲ့ဆွလွတ်နိုင်ခဲ့ပေမဲ့လို့မျက်မှောက်မြမသမိုင်းမှာအရက်ဆက်ဆုံးတဲ့ဉာဏ်ပညာအမဲ့ဆုံးအာနာရှင်မင်းအောင်လှိုင်ကတော့ဦးတန်းရွှေလိုအခွင့်အရေးမျိုးရနိုင်ပွဲရအကြောင်းမရှိပါဘူးခင်ဗျာ